Alhamdulillah Rabbil Alamin. Wassalatu wassalamu ala Rasulil Karim. Rabbi shrah li sadri wa yassir li amri wa hlul 'uqdatan min lisani yafqahu qawli. Dizate dita nenga ma yashi ni jare. Nenga da zamada wanya. Alo assalamu alaikum wa rahmatullahi wa barakatuh. Wa alaikum assalam wa rahmatullahi wa barakatuh. Jadi kalau kerja me bala yang kalau yang mau balik yang mau ma kalau Singapura ni dah nyaro yang mau yok deh sih ma kalau ni kaya kalau pawing ke sebab dapat lima tenang ni mana kalau ada semia tu ni kalau tenang puncak ni ya bila kaya kalau sih ma kalau me sedih ma sani ma kalau jadi lima puji saya tu ya kalau ya yang mau Wih kan, channel. Dapat dah mungkin lah, channel ni kan, kau ni dia, di kau ni di mana, channel boleh mana esok dia channel. Kau ni dah baik lah, channel kemana di mana di, kau dah kau dah di, dengan dia cakap ni, balik esok. Sabi sisi baru banyak sahaja tu. Aku dah tahu ni yoga ni, siapa di yoga ni ada sini. Tiada esok channel. Proses itu ni, makau ni dah biar sahaja. Jadi ni, sebenarnya, pemde set sebenarnya, set sebenarnya. Jadi, nak tahu ni dah, pemde kaya tu. Tu lagi dah, orang Cina ni cakap pemde kaya sebenarnya. Jadi, aku nak tahu. Jadi, budaya ni sebenarnya saya dia dengar, Cina tu dah. Jadi, kalau saya, kita pemde tu ngau, soalnya ni, mana pemde sebenarnya pemde saya umat bawa tayar tu kau ni ya, kalau ni saya berada ya kau ni tu pun lebih je. Apa dia soal kalau kepada Muslim ni nengai ya, nengjaya ni kuat ada soal pemde saya pun betul dia macam. Kalau ya mikir, kalau ya duit, kalau ya ini ada bahawaဖြစ်နေတဲ့အခြားရကျွန်တော်မသိမြင်တာအဲ့ဒါကျွန်တော်ပုံနည်းဆက်ကိုမသုံးတဲ့အကြောင်းကျွန်တော်ကျုံပိတ်ခံစားခဲ့ရတဲ့အကြောင်းကျွန်တော်အဲ့ဒါကိုကျွန်တော်တင်ပြရဖြစ်ပါတယ်တင်ပြတဲ့နေရာမှာကျွန်တော်အနေနဲ့ကျွန်တော်အားရကောင်းတဲ့အချက်တစ်ခုကပါလဲဆိုတော့စာပေနဲ့ပတ်သက်ပြီးတော့စာပေကဘိုးရင်တော့ဆိုကျွန်တော်ကမ္ဘာနဲ့ဆက်လာတဲ့ဆက်လာဝေးပါတဲ့ကာလမှာကမ္ဘာပေါ်မှာစမှုချုံးကားလို့နိုင်ငံဆိုတာဒီလေဆိုတာတေဝီဖြစ်ကမ္ဘာသိပ္ပံသမိုင်းကိုပြန်ပြီးလေ့လာကြည့်တဲ့အခါမှာဓမ္မမမြတ်ဆက်လာတဲ့ဆိုတဲ့ခေတ်ကာလ800နှစ်ကာလမှာကမ္ဘာပေါ်မှာတိုးတက်အများဆုံးတိုင်းပြည်ဟာတေဝီဖြစ်တေဝီမှာအများကြီးသူတို့ကလောက်ကြပေမဲ့သူတို့လုပ်ပြုတ်တာသူတို့စီကပဲရှိတယ်ပြင်ကိုဖြတ်တာအဲ့ဒီထဲမှာခုပါလဲဆိုတော့စက်ကူလက်ပါအဲ့ဒီမကြိုင်နေတော့စက်ကူမတုံကျူရိုးတဲ့နဲ့ပတ်သက်တဲ့ဟာတွေတုံးတယ်နောက်တစ်ခါကျွန်တော်ကလုတ်သားတွေပါလေးပြီးတော့အဲ့ဒီပေါ်မှာရေးကြတယ်ကျမ်းမြတ်ကုရ်အာန်ကိုစတင်ပြီးတော့ကျွန်တော်မှတ်တမ်းတင်တဲ့နေရာမှာလည်းဒီကလုတ်သားတွေပါပြီးတော့အဲ့ဒီပေါ်မှာမင်းနဲ့ရေးတာတွေအခုပြလိုက်မှပြရတယ်သာဝကာရဏီယာအလုံးမှာရှေးဦးတမန်တော်မြတ်ခေအဇတ်အဘူဘကာဇတ်ဥမာခေHazrat Usman ye matan ke saw ini jero Russia bashi de matan ke saw Uzbekistan do dakha Dabri bashi de hariya di nya thik ka dia ba le so jero di kalo ta pa ba li ki pa ba ji ja sa twiya naw tu ba ba le tu pa ba de ji ja a nya thik ka ba le so jero thuk pi do tha saw ke sa ya ran ni a lo ka di lo kya pi do tha lo le yaအဲ့တော့ကမ္ဘာတော်ပြည့်စလာတဲ့ဆိုတဲ့ခေတ်ကာလမှာထူးထူးခြားခြားကမ္ဘာတော်ပြည့်ရဲ့ဩဝါဒတွေကိုကျွန်တော်ပြန်လေ့လာကြည့်တဲ့အခါပညာရေးနဲ့ပတ်သက်ပြီးတော့အများကြီးကမ္ဘာတော်ပြည့်စလာတဲ့ဆိုတဲ့လူတွေတွေကိုပညာနဲ့ပတ်သက်ပြီးတော့အများကြီးပညာစည်းမှုကိုကျွန်တော်တို့အများကြီးတိုက်တွန်းတာဥပမာအဖြစ်တော့ထူးခြားတဲ့အခုတည်းပါလဲဆိုတော့မကာကျုံမှာရှိတဲ့ကာလမှာကမ္ဘာတော်ပြည့်စလာတဲ့ဆိုတဲ့အဓိစဇနီးဖြစ်တဲ့လူနောက်ကကြီးဘိုးခွဲနောက်ကတကယ်ချင်းဖြစ်တဲ့
ဒီပုဂ္ဂိုလ်တွေကတော့တပါတော်မြတ်ကိုယုံကြည်ပြီးတော့အတူတူနေတဲ့ကြောင့်ဒီမှာယူလာပြီးမယ်နောက်ထပ်ပုဂ္ဂိုလ်တွေမကာပြုမှရှိတဲ့ပုဂ္ဂိုလ်တွေကလူတွေဒီမှာယူလာတယ်ဆိုတော့ဒီပညာတတ်တဲ့အတော်ပညာတတ်တဲ့အတော်တွေကပါလဲဆိုတော့လူတွေကစိတ်ပြက်နေမကာမရှိနေကြတဲ့ဒီကာဘာเจ้าကြီးကိုမတရားသဖြင့်လူကြီးနဲ့ပုံစံနဲ့လုပ်နေကြတယ်နောက်တစ်ခါပါလဲဆိုတော့မကာပြုမှရှိနေတဲ့အစေအသာကာဘာเจ้าကြီးမှာဟိုဒီထောင်ခဲ့တဲ့အသက်အီဘရာဟင်အလိုင်စလမ်ရဲ့ဒီပီလမ်းညွှန်ချက်အတိုင်းဟုတ်ပဲနဲ့ကိုနီကိုဟန်နဲ့ပဲနှစ်ပေါင်းကြာလာတဲ့အမြအခြေအနေပြက်ပြီးတော့ဖြစ်ပေါ်နေတဲ့ဘာသာတရားရဲ့ဆိုးရွားတဲ့အခြေအနေအဲ့ဒါတွေကိုစိတ်ရင်းနေတဲ့လူတွေစိတ်ရင်းနေတော့သူတို့ကဘာလဲဆိုတော့ဘယ်လိုပြုပြီးတောင်းရင်တောင်းရမှုတွေလုပ်ကြလဲဆိုတော့စဉ်းစားနေအဲ့လိုစဉ်းစားနေတဲ့အချိန်မှာဓမ္မတာနဲ့ဆက်လာတဲ့ဆိုကနေပြီးတော့အစ္စလာမ်ကိုကြီးညာလိုက်တယ်ကြီးညာလိုက်တော့ဒီပညာတတ်တဲ့အမှားတွေအားလုံးကိုသိနေဖြစ်ကုန်ကြတယ်တဘောကဘာလဲဆိုတော့အစ္စလာမ်ကိုကြီးကျွေးတဲ့လူတွေကအများအပြားကပညာတတ်တဲ့လူတွေခေါင်းရှိတဲ့လူတွေဆိုတာကျွန်တော်သွားတွေ့ရတယ်နောက်တစ်ခုကကျွန်တော်သွားတွေ့ရတာပါလဲဆိုတော့တပါကမြရဲ့ဩဝါဒတော်တွေပြန်ကြည့်တဲ့အခါတပါကမြဆက်လာတဲ့ဆိုတာထူးထူးခြားခြားဩဝါဒတစ်ခုကဘာပြောလဲဆိုတော့ပညာစိတ်ပူကြပါတဲ့မွတ်စလင်ယောက်ျားယောက်မိန်းမပညာစိတ်ပူကြပါပညာစိတ်ပူဖို့အတွက်တရုတ်ပြည်အကြီးဝေးလာတဲ့ဒေသဖြစ်လို့သွားကြပါလေပညာသင်ဖို့သွားကြပါဆိုပြီးတော့အဲ့လိုဟောတဲ့ဩဝါဒလည်းရှိပါတယ်အဲ့တော့အဲ့ဒီဩဝါဒကိုကျွန်တော်ပြန်ပြီးတော့လေ့လာကြည့်တဲ့အခါမျိုးနှစ်စားတွေ့ရတခုကဆိုရင်ပညာအတွက်ဒုက္ခခါဖို့ဆိုတာဥပမာတရုတ်ပြည်တော့ဝေးလာတဲ့ဒေသဆိုတာအာရေဗျတွေသွားလို့ရှိရင်ဘယ်ဒီပါလိဖြစ်ရမလဲတက်ကလည်းဖြစ်ရမယ်တောင်တွေကိုဖြစ်ရမယ်နောက်တစ်ခါယူဖရေးစ်တို့တိုင်ဂရစ်တို့ဆိုတဲ့ပြည်တွေကိုဖြစ်ရမယ်နောက်ကရေခဲတောင်တွေဖြစ်ရမယ်စသဖြင့်ဖြစ်ရမယ်ဟာဒီအများကြီးဖြတ်ပြီးတဲ့နောက်ပိုင်းမှာတရုတ်ပြည်ကိုရောက်နေဆိုတာသိရတယ်အဲ့တော့အဲ့ဒီဥစ္စာကိုပဲရေညွှန်းပြီးပြောတာလားဒါကိုတမန်တော်ရဲ့ဆလာဆလကအဲ့ဒီခေတ်ကာလမှာပညာနဲ့ပတ်သက်ပြီးတော့အတိုးတက်ဆုံးဖြစ်တဲ့အခုပညာရှင်တွေပြောနေကြတယ်အဲ့ဒီခေတ်ကာလကပါလဲဆိုတော့ရှေ့ရတဲ့ကာလတရုတ်ပြည်ကဘာမှမသိပ္ပံပညာချုံးကားလို့ဆိုတာတမန်တော်ရဲ့ဆလာဆလကအဲ့ဒါသိခိုင်းတာလားအဲ့ဒီမျိုးနဲ့စားကျွန်တော်တို့ဒီဩဝါဒမှာတွေ့ရတယ်နောက်တစ်ခုကပါလဲဆိုတော့ကျွန်တော်တို့တမန်တော်ရဲ့ဆလာဆလကဆက်ပြီးတော့မကာမှာအမျိုးမျိုးအဖို့ဒုက္ခခံခဲ့တယ်ဒါ73နှစ်ပြီးတဲ့အခါကျတော့မွတ်စလင်တွေအပြင်းပနှိမ့်ဆက်ခံရပြီးတဲ့နောက်ပိုင်းမှာကျွန်တော်မွတ်စလင်တွေကလုံးဝနေနိုင်တဲ့အခြေအနေမရှိတဲ့ပြောမှာတမန်တော်ဆလာဆလကိုယ်ကဒီပုဂ္ဂိုလ်တွေကိုသွားပြီးကြီးတွေကိုဒီစီယိုပီးယားအရှိတဲ့အိန္ဒိယကအဘာစီပီးယားလို့ခေါ်တဲ့နေရာကျောင်းဟဲ့သွားနေကြလို့အဲ့ဒီကအဘာစီပီးယားကမွတ်စလင်တွေကိုမကာမရှိတဲ့မွတ်စလင်တွေကိုဒုက္ခပေးပြန်တဲ့အတွက်ကြောင့်မလို့မဒီနာသားတွေကနေပြီးတော့သူတို့ကအတွက်ခေါင်းဆောင်တစ်ခုလိုအပ်တယ်မကာကိုလာပြီးတော့သူတို့ဘုရားပူတာတဲ့အခါတမန်တော်မြတ်ဆောင်တာတိတိပုံထွေးကြတမန်တော်မြတ်ဆလာဆလာလည်းအဲ့ဒီလူတွေနဲ့ဘယ်လိုလဲဆိုတော့ချိန်ထွေးကြဘုရားဝဲမှာဆိုတာကြတဲ့တဲတင်နဲ့သူတို့နေကြတော့ဘယ်မှာသွားတွေ့လဲဆိုတာဘယ်နေရာလေးဘယ်နေရာမှာလာခဲ့ပါလဲဘယ်တော့ကြောက်ကြကောင်းလဲအဲ့ဒီကိစ္စလားအစ္စလာမ်ကိုဖြန့်ချီလို့ဆိုတော့တမန်ခဲချက်စစ်ဆိုတော့တမန်တော်ဆလာဆလာအဲ့မှာသွားတွေ့တယ်အဲ့တော့မဒီနာသားတွေကတော်လေးကိုသဘောကျတယ်တမန်တော်မြတ်ဆလာဆလာရဲ့ယူဆောင်လာတဲ့တော်ကအလ္လာဟ်တဘာတဲ့လက်ခံရမယ်တမန်တော်ဆလာဆလာကိုရဆူလ်တမန်တော်အဖြစ်လက်ခံရတယ်ဆိုတဲ့ဒီအတိကိုလည်းလက်ခံပြီးတဲ့တော့ပဲမှာနောက်တစ်ခုကတမန်တော်ဆလာဆလာကိုသူတို့အတွက်မဒီနာမှာခေါင်းဆောင်ရမယ်ခေါင်းဆောင်နိုင်တဲ့ပုဂ္ဂိုလ်ဆိုတာသူတို့သွားပြီးတော့သိမြင်တယ်ဘာဖြစ်လဲဆိုတော့သူတို့အနေနဲ့မဒီနာသားတွေကအများကြီးကစီးပွားရေးအရာသူတို့တူတူတက်တယ်စီးပွားရေးကသူကလေယာမီသူတို့လေယာမီတော့မခေါ်ဘူးကွာဒီကစုံပလိုဂျာနေပါလိရှိတယ်သူကပုံသုံးမှုတွေကရှိတယ်မကာသားတွေကလည်းပါတယ်ဆိုတော့သူကပုံရောင်းဝယ်မှုကတိုးတက်တယ်အဲ့တော့မကာသားတွေကနေဒီလက်တုပ်ပြီးတော့မကာမဒီနာကိုရောက်ပြီးတဲ့နောက်ပိုင်းမှာဓမ္မနမဆက်လာတဲ့ဆိုတော့ဒီတော့မကာနဲ့မဒီနာမှာရှိတဲ့လူတွေအားလုံးပေါင်းစည်းလိုက်ပေါင်းပြီးတဲ့တော့မဝါခါတို့ကညီကိုခွက်ပြီးတယ်ဘောပါလဲဆိုတော့မကာလာတဲ့လူတွေကအများဖြစ်ကပညာတတ်ပြီမဲ့သူတို့ရဲ့ပစ္စည်းတွေအိမ်တော်ဘက်တွေပါလေအားလုံးကိုမကာမှာထားခဲ့ရမဒီနာမကာမှာရှိတဲ့လူတွေကအများတိုက်တယ်ပေါ့ဒါကုလကနေပြီးတော့ရောဒီတမီးတို့ငါတမီးတို့တော့သွားလို့မရဘူးငါ
ငါသမီးကတော့ပြီးတော့ဘာသာဝင်ဖို့ဘာညာဆိုပြီးအဲ့လိုနောက်တစ်ခါသူတို့ရဲ့ပစ္စည်းတွေလည်းလူလိုက်တယ်သူတို့ဆိုင်ကန်းတွေသူတို့ပိုင်ဆိုင်မှုတွေအားလုံးလူလိုက်တဲ့အကြောင်းဒီလူတွေကလူလွတ်နေတဲ့မဒီနာကိုလာကြတယ်မဒီနာကိုလာကြတဲ့အခါမှာမဒီနာမှာဘာတော့တွေ့ရတယ်ဆိုတော့သူတို့ဘာပစ္စည်းမပါတမန်တော်မြတ်ဆရာကမကားတွေမဒီနာကိုဒီလိုလောက်တာပြီးတဲ့နောက်ပိုင်းမှာတွေ့လိုက်တဲ့အခါမှာမဒီနာသားကလည်းလဲပဲမကာသားတွေကလည်းခါတဲ့လုံးဝဝဲနေတယ်သူတို့အဲ့တော့ဘာလို့ပြီးလဲဆိုတော့တမန်တော်မြတ်ဆရာကမကာလာတဲ့သူတွေမဒီနာမှာရှိတဲ့လူတွေကိုညီကိုခွက်ပြီးလိုက်မဝါခတ်တို့ခေါ်တယ်ညီကိုခွက်ပြီးလိုက်တော့ဒီနေ့ကစပြီးမင်းနဲ့သူကညီကိုတွေပဲဒီနေ့တယောက်ကိုတယောက်ညီရမယ်တယောက်ကိုယောက်ညီကိုစိတ်ကရှိရမယ်ဆိုပြီးတော့အဲ့ဒီခွက်ပြီးလိုက်တဲ့အခါမှာမဒီနာသားတွေကဘာလို့လဲဆိုတော့ခမရဘာလို့ကျင်းလဲခမရအိမ်မရှိဘူးလားကျွန်တော်အိမ်တော့လာယူလိုက်ပါခမရဘာပစ္စည်းမရှိဘူးကျွန်တော်ကတော့ယူလိုက်ပါခမရဘာမရှိဘူးခမရအိမ်တော်ပဲပါမလာဘူးလားကျွန်တော်မှမိန်းမ2ယောက်ရှိတယ်ဗျာခမရ1ယောက်ယူလိုက်ပါအဲ့လိုအမျိုးတော့ပါလုပ်ကြဒါပေမဲ့မကာသားတွေကဘာလို့ကျင်းတာလဲဒါတွေတစ်ခုမှမလုပ်ကျင်းငါတို့ဈေးပဲပြပါမကာမဒီနာရဲ့ဈေးကွက်ဆိုတာဘာလဲအဲ့ဒါပဲသိချင်ဘာလို့မဒီနာမကာသားတွေကစီးပွားရေးနဲ့ပတ်သက်ပြီးတော့တကယ်ကျွမ်းနေတယ်မဒီနာသားတွေကပုံထုတ်တဲ့နေရာမှာကျွမ်းနေတယ်ဒါပေမဲ့မဒီနာမှာရှိနေတဲ့ယဟူဒီဂျူးတွေကပါလဲဆိုတော့မဒီနာမှာရှိတဲ့လူတို့စုနှစ်စုကိုတိုက်ပြီးတယ်တိုက်ပြီးတော့ပဲ divide and rule ပေါ့အင်္ဂလိပ်ကတော့မှလုပ်တာဒါအရင်ကသူကလုပ်ပြီးသားတယ်သူကတစ်ခုကိုချခိုင်းတယ်ချပြီးတော့ပဲဒီပစ္စည်းတွေပုံထုတ်တဲ့ပစ္စည်းတွေအားလုံးသူကတိတ်ယူလိုက်တယ်ခွဲယူမှာအားလုံးဒီပေါ်ကနေလိုက်အဲ့တော့မဒီနာသားတွေကမချမ်းသာကြတော့တမန်တော်မြတ်ဆရာလာပြီးတဲ့နောက်ပိုင်းမှာမကားလာတဲ့ပုဂ္ဂိုလ်တွေမဒီနာသားတွေနဲ့ပေါင်းစည်းလိုက်တဲ့အခါမကာသားတွေကဘာလုပ်လဲဆိုတော့မဒီနာထွက်တဲ့သူတို့ကဒေသဒေတာဟိုဘက်မှာတောင်းပြီးဆီးရီးယားတို့အီရတ်တို့အောက်မှာတောင်းပြီးတော့ကျွန်တော်တို့ဂျာမန်တို့အဲ့ဒီဒေတာတွေပါပြီးစီးတွေရောက်ကြအဲ့တော့ဒီနေ့ပြမှာတော်လေးခုတဲ့ပြီးတော့မကာမဒီနာရဲ့အခြေအနေကတော်လေးကောင်းပေါင်းတဲ့ကောင်းပေါင်းတာအဲ့တော့ဒီမကာမှာလူရုပ်တဲ့လူတွေကရုပ်တဲ့လူတွေအမြဲကြောက်နေတယ်ဘာလဲဆိုတော့ဒီကောင်တွေအင်အားကောင်းနေတာငါတို့စော်မှာပဲဆိုတော့သိရတယ်ဒီနေ့မနေ့ကပေါ်လာတာဘိုးလုံးတွေကရှိပြီးသားဒီဥစ္စာအဲ့တော့ဒီပုံကိုယ်တွေကဒီလူတွေကဘာလုပ်တယ်ဆိုတော့သူတို့အနေနဲ့စဉ်းစားလိုက်တာပါလေငါတို့ကကြိုပြီးတော့ဒီကောင်တွေမကာသားတွေကိုမဒီနာမှာရှိတဲ့မွတ်စလင်တွေကိုဘာမှမလုပ်ဘူးဆိုရင်ဘာလုပ်လဲငါတို့ပြန်ဆော်ပါလေအဲ့တော့ဥအောင်ဆိုပြီးတော့ကျွန်တော်တို့ဘာသာစစ်ပွဲမှာကျွန်တော်တို့သွားပြီးတော့မွတ်စလင်တွေနဲ့မကာသားတွေနဲ့ကျွန်တော်တို့တာစစ်ဖြစ်တယ်တဲ့အချိန်မှာကျွန်တော်မွတ်စလင်တွေအင်အားနည်းတယ်တို့တော့အလားရှိတဲ့ဘုံယုံကြည်နဲ့စစ်ပွဲကိုပြန်ပြီးတော့ဒါလည်း defensive ပေါ့ defensive ဆိုတာမိမိကိုကာကွယ်တဲ့စစ်ပွဲတော်မန်တော်ဆလ္လာလဟ်အလိုင်းရဲ့မဒီနာရောက်တဲ့နောက်ပိုင်းမှာဖြစ်တဲ့စစ်ပွဲတွေကိုကျွန်တော်တို့ပြန်လာပြီးတော့လေ့လာကြည့်တဲ့အခါမှာသူဒီခိုင်ခဲ့တဲ့မဒီနာတက်သားရဲ့၅ဘုံတဘုံကစစ်နဲ့ပဲပြီးသွားတယ်အဲ့တော့တမန်တော်ဆလ္လာလဟ်အလိုင်းကပါလေစစ်ဝါဒနာပါလို့လားစစ်တွေပဲလိုက်တိုက်တာကဘုတ်ပါတမန်တော်ဆလ္လာလဟ်အလိုင်းကပါလေဆိုတော့စစ်တိုက်တာဝါဒနာမပါဘူးဒါပေမဲ့ကာဖာတွေမွတ်စလင်ဘုတ်တဲ့လူတွေကအမျိုးမျိုးပုံလာပြီးတော့တမန်တော်ဆလ္လာလဟ်အလိုင်းနဲ့တကွမွတ်စလင်တွေကိုလာပြီးဒုက္ခပေးတယ်အဲ့ဒီဒုက္ခပေးတဲ့တဲ့မှာအကြီးမားဆုံးဒုက္ခပထမဦးဆုံးလာတဲ့ဘာသာစစ်ပွဲမှာဆိုရင်ကျွန်တော်တို့မကားလူတွေတကယ်အလုံးရင်းနဲ့လာတယ်ဒါပေမဲ့ဗာလဲအလရှင်မြတ်လူတော်နဲ့အင်အားနည်းပေမဲ့မွတ်စလင်တွေရဲ့အောင်ပွဲခံခဲ့တယ်အောင်ပွဲခံပြီးနောက်ပိုင်းမှာမကားခေါင်းဆောင်တွေလည်းအများကြီးအသက်ခံရတယ်ပြီးတဲ့အခါကျတော့လူတွေလည်းအများကြီးဖမ်းဆီးပြီးတော့ POW ပေါ့ prisoner of war ဒီပါလဲဆိုတော့စစ်တုံးမနေဖမ်းပြီးတော့မဒီနာကိုဆောင်းလာအဲ့ဒီခေတ်ကာလကတည်းကဘုရားမြန်မာဒီကျွန်တော်ဂျပန်ခေတ်တို့ဗြိတိရှ်ဒီပါလဲပထမကမ္ဘာစစ်တို့ပါလဲစစ်သုံးပါးတွေကိုပါလဲပြန်ပို့တာတော့မရှိဘူးဂျန်နီဗာကွန်ဗင်းရှင်းဆိုတဲ့ဒီဥစ္စာပါစာတမ်းလေးပေါ်လာတဲ့ခါကျမှမျိုးစာတွေကဒီဖာစီထားတဲ့လူတွေပြန်ပြီးတော့လွတ်ပေးတာတွေဆိုတာရှိတာဒီတော့ဆိုတာလည်းမရှိဘူးအဲ့တော့အခုကမ္ဘာနဲ့ဆက်လာတဲ့စကားကဘာလုပ်လဲဆိုတော့ဒီမှာဖမ်းလာတဲ့လူတွေဖာစီလာတဲ့လူကျွေးရတယ်ဝေးရတယ်အဲ့တော့တော်ပြီကြီးတွေကဘာပြောလဲတော်ပြီတတ်လိုက်ပါကမ္ဘာနဲ့ကဆိုတဲ့စကားကမ္ဘာနဲ့ကဂရုဏာရှင်ဖြစ်တဲ့ကြောင့်ဒီတတ်တော်တတ်တယ်ဘောမကြတော့ဘာလုပ်လဲဆိုဒီပုဂ္ဂိုလ်တွေကိုဘာလုပ်လဲဆိုမကားလူတွေပြီးဝေးခိုင်းတယ်ဝေးပြီးတော့သွားပါဝေးလေးပါဝေးသေးပြီးတော့သွားပါတော့တဲ့ဝေးကြီးတတ်နိုင်တဲ့လူတွေကတော့ရွေးကြပါဝေးကြီးမတတ်နိုင်တဲ့လူကသူ့စီရမလာတော့ဒီလူတွေကကြံသွားတယ်
ပြန်သွားတော့ဘူးမှလာရွေးမဲ့လူရှိတော့ဓမ္မနမဲ့ဆန္ဒဆက်လိုက်ဘာပြောလဲဆိုခင်ဗျားတို့အနေနဲ့ကပါလေမကာမရှိနေသည်မဒီနာမရှိတဲ့လူ10ယောက်ကိုတယောက်ကနေပညာသင်ပြီးလို့ရှိရင်ခင်ဗျားတို့သွားကြသဘောပါလဲဆိုတော့ဓမ္မနမဲ့ဆန္ဒဆက်ကနေပြီးတော့ပညာရုပ်ဘယ်လောက်ကျွန်တော်ဘုရားရှိတယ်ဆိုတော့ကျွန်တော်ဘယ်လောက်ရှင်းပြလို့လဲဆိုတာဒါကိုသွားတွေ့ရပညာရေးနဲ့အသက်ပတ်သက်ပြီးတော့ဓမ္မနမဲ့ဆန္ဒဆက်ရဲ့စီမံချက်တွေအနေနဲ့အများရှိတယ်ခင်ဗျာဓမ္မနမဲ့နဲ့ဟာဒီစ်တွေလည်းအများကြီးရှိတယ်ပညာရေးကိုစီးပူးဖို့ဘာညာဆိုပြီးအဲ့ဒါမျိုးတွေအဲ့တော့ဘုသင်ကြီးတွေနဲ့ဒီမှာစဉ်းစားရတဲ့ပေါ်လာပညာရှင်တွေရတယ်နောက်ပိုင်းကျတော့စဉ်းစားလာကာမလေးကိုကျွန်တော်ကမကားနေပြီးတော့ဘုသင်တွေကိုချအောင်တာလည်းမသိဘူးဓမ္မနမဲ့ကပညာသင်ခိုင်းတယ်တင်းနေဆိုတော့ဘာပညာသင်မလဲအဲ့ဒါစဉ်းစားရဖြစ်သွားဒီလူတွေကိုပါလေကုရ်အာန်သင်ခိုင်းမှလားဒါမှမဟုတ်ကျွန်တော်အခြေခံတွေဟိုတာလီမစ်လာတင်မလားဘာတင်ရမလဲဘာသာရေးပညာတင်မလားဆိုတင်ကြတာဒီလူကိုယ်ရဲ့ယုံကြည်မှုမရှိတဲ့လူကိုတင်ပြလို့ရတယ်အဲ့တော့ပညာရှင်တွေကနေပြီးတော့ပြပြီးတော့ဘာတော့တွေ့ရတယ်ဆိုတော့ဓမ္မနမဲ့ဆိုတာစကားတွေသိပေးခိုင်းတဲ့ပညာပါလေစာရေးခြင်းစာဖတ်ခြင်းတွက်ခြင်းပဲလူတွေကစာဖတ်တတ်ပြီဆိုရင်အများကြီးလေ့လာလို့ရတယ်စာရေးကြပြီဆိုရင်အများကြီးသူကပညာတွေသူကလူကြပြလဲလို့ရတယ်တင်ချာတတ်တော်ပြီဆိုရင်လည်းသူကဏ္ဍတွေပါလေပွင့်ချလုပ်လို့ရတယ်။ဒါမှလည်းဆက်လာတဲ့စကားတွေဆိုတော့ဒီပညာရေးနဲ့ပတ်သက်ပြီးပိုးပြည့်တင်းချာချာချခဲ့။ချတဲ့ကြောင့်လို့ဒါမှလည်းဆက်လာတဲ့ဆိုရင်ဝယ်လို့သွားပြီးတဲ့နောက်ပိုင်းနှစ်ပေါင်း215နှစ်ရောက်တဲ့အခါမှာကဘာပေါ်မှာအကြီးဆုံးတိုင်းပြည်ဆိုပြီးတော့အဂရတ်မှာရှိတဲ့ကျွန်တော်အဘာစီယာမင်းဆက်ကတီထောင်ထားတဲ့ပညာရေးမြို့တော်ဆိုတာဘာပေါ်မှာအကြီးဆုံးမျိုးတော့ဖြစ်သွားအဲ့လိုပဲကျွန်တော်စပိန်နိုင်ငံမှာရှိနေတဲ့ပညာရေးနဲ့ပတ်သက်တဲ့မိုတင်မီယာတို့ထားတဲ့ကော်ဒိုဘာမှာရှိတဲ့ပညာရေးမျိုးတော့ဒါလည်းကမ္ဘာပေါ်မှာအကြီးဆုံးကော်ဒိုဘာမှာရှိတဲ့ပညာရေးမျိုးတော့မှာလည်းဘာပဲလူတွေသာကြတယ်ဆိုတော့ကျွန်တော်ဒီဥရောပတိုက်သားတွေကပညာတွေတော့ပုပ်ယာမင်းကြီးဖြစ်မဲ့လူတွေလည်းဒါပြီးတော့စီကူကြတယ်အဲ့တော့ပညာရေးနဲ့ပတ်သက်ပြီးတော့မွတ်စလင်တွေရဲ့ဆောင်ရွက်မှုတွေတမန်တော်မြတ်ကနေပြီးတော့ပညာရေးနဲ့ပတ်သက်ပြီးတော့သမဏမဲ့ဆန္ဒရဲ့စကားတွေပြီးတော့ဆောင်ရွက်ခဲ့တဲ့ဟာတွေကျွန်တော်အနေနဲ့အဲ့ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်နည်းနည်းပါးအရေးတင်းတင်းချာချာကျွန်တော်လေ့လာလို့ရပါတယ်အဲ့တော့ကျွန်တော်အခုပြောမယ့်စက္ကူနဲ့ပတ်သက်တဲ့အကြောင်းအဲ့တော့သမဏမဲ့ဆန္ဒရဲ့ဆိုတဲ့ရခိကာလာမှာတရုတ်ပြည်မှာထွတ်တော်ပညာရေးနဲ့ပတ်သက်ပြီးတော့ဒီသိပ္ပံနဲ့ပတ်သက်ပြီးထွတ်တော်မှုအများကြီးရှိတဲ့ထက်မှာထူးခြားတဲ့ထွတ်တော်မှုတစ်ခုပါလဲဆိုတော့စက္ကူလုပ်တဲ့အတတ်ပညာအဲ့ဒါတရုတ်ပြည်မှာရှိနေဒါပေမဲ့တရုတ်ပြည်ရပါလဲဆိုတော့ဒီစက္ကူဆိုတဲ့ပညာကိုလူမပြတဲ့အပြင်သူတို့ကိုယ်တိုင်ရတယ်လူတွေကိုပေးမတော့ဒါဘင်းကြီးမင်းသားနဲ့ဆိုင်တဲ့ပစ္စည်းသူတို့ဖိစားတွေပါလုပ်မယ်ဘာညာလုပ်မယ်အဲ့ဒီချိန်ကမှပဲစက္ကူသုံးကြကားရတာပဲဘာစီယာမင်းဆက်မှာစစ်စီရေးတစ်ခုမှာတရုတ်ပြည်နယ်စပ်မှာရှိတယ်နယ်စပ်ဒီကမှာမွတ်စလင်ပြည်တွေနဲ့အဘာစီယာမင်းဆက်950တခုစီကာဂစ္စတန်ဒီကမှာစစ်စီရေးတစ်ခုဖြစ်တဲ့အချိန်မှာလူတွေအများကြီးဖမ်းခံလိုက်တာစစ်သုံးမတွေဖမ်းလာစစ်သုံးမတွေကိုစစ်ဆေးကြည့်တဲ့အခါမှာသူတို့ထဲမှာဘာတွေပါလာလဲဆိုစက်ကူလုပ်တဲ့အတတ်ပညာရှင်တွေပါလာအဲ့ဒါလူတွေကိုကျွန်တော်တို့ကဒီမွတ်စလင်ပြည်ကနေသူတို့ခေါ်လာဒီပါလဲကျွန်တော်တို့ဘဂဒတ်ကိုခေါ်လာပြီးတော့မလုပ်နဲ့မင်းတို့စက်ကူလုပ်တဲ့အတတ်ပညာကိုငါတို့သင်ပေးပါစက်ကူလုပ်တဲ့အတတ်ပညာသင်ပေးခြင်းအဖြစ်မလုပ်နဲ့မင်းတို့ငါတို့ဆက်လုပ်ပေးတယ်အဲ့ဒါအဲ့ဒီလူတွေကလည်းစက်ကူလုပ်တဲ့ပညာကိုမွတ်စလင်တွေကိုသင်ကြားစာပို့ချပေးတယ်အဲ့တော့စက်ကူလုပ်တဲ့ပညာကိုမွတ်စလင်တွေလက်ထဲရောက်ရှိလာတဲ့အခါကျတော့မွတ်စလင်တွေကဒီစက်ကူပညာကိုအလကားမနေချက်ချင်းပဲပါလို့လေစက်ကူများများထုတ်တယ်စက်ကူထုတ်ပြီးတော့ပဲမှာအဘာစီယာမင်းဆက်မှာရှိနေကြတယ်စာရွက်စာတမ်းတွေဆိုတော့အင်းတို့ကရှိတဲ့ဟာတွေသူနဲ့လုပ်ထားတဲ့စက်ကူတွေရှိတယ်။တရေနဲ့ရေးထားတဲ့စက်ကူတွေရှိတယ်။အဲ့ဒါတွေအားလုံးကိုစက်ကူတွေပါဒါပြီးရေးခိုင်းတယ်။အရေးကိုယ်တိုင်ကနေပြီးတော့ဒီဥစ္စာကိုအမိတ်ပေးတယ်။ဒါကိုစက်ကူနဲ့ရေးကြပါစက်ကူနဲ့ပြန်ပြီးတော့လုပ်ပါဆိုတော့မန်ဆူဘေရဲ့လက်ထက်995ခုနှစ်ကနေစပြီးတော့950ခုနှစ်မှာဒီပညာကိုရတယ်995ခုနှစ်မှာဒီပစ္စည်းတွေကတော်တော်လေးပြည့်ပြည့်စုံစုံဖြစ်သွားတဲ့အခါအားလုံးပါတဲ့ဥစ္စာလုပ်ခိုင်းတယ်ဒီဥစ္စာစ
sắc cụ mà ý chả bỏ sắc cụ vào to lên vào thì câu lôi ra rồi ya đó làဘာဖြစ်လဲဆိုတော့ Muslim တွေဒီတဲ့ဟာဒီစက္ကူနဲ့ပတ်သက်ပြီးတော့အရင်အားနဲ့ပြီးတော့ကျွန်တော်စက္ကူတွေပြပြရှိတော့ပါလို့စာပြပြရေးလို့ရတယ်အဲ့တော့ Muslim တွေဒီတဲ့ဟာဘာဖြစ်လဲဆိုတော့ဘာသာပြဆိုပြီးနိုင်ငံရဲ့ခြားမှရှိတဲ့ပညာရပ်တွေကိုကျွန်တော်ဘာသာပြတဲ့အာဒီအားတွေကျွန်တော်အလီကိုကြားယူတယ်ဒါကတိတ်ပါနဲ့ပတ်သက်တဲ့အသေးဘွားတွေအရင်ကလုပ်ထားတဲ့ဟာတွေဒါတွေကိုလည်းကျွန်တော်ကြားယူတယ်အဲ့ဒီမှာပြန် research လုပ်တယ်research လုပ်တဲ့အခါမှာဘုသေတွေနေတဲ့ပညာရပ်နဲ့ပတ်သက်ပြီးတော့ထူးထူးခြားခြားဘာတွေလုပ်ခဲ့လဲဆိုတော့ဒီနေ့ခေတ်ကာလမှာသုံးဆွဲနေရတဲ့ပညာရဲ့အခြေခံဖြစ်တဲ့အရာတွေအားလုံးဟာဘုသေတွေကစတင်ခဲ့တယ်ဆိုတော့ဒီသွားပြရတယ်အထူးသဖြင့်ပါလဲဆိုတော့ကျွန်တော်ကဏ္ဍတိတ်ချာအဲ့တော့ကဏ္ဍတိတ်ချာကျွန်တော်ဒီနေ့1 2 3 4 5 6 7 8 9 10ဆိုတော့ရှိပြီ9နဲ့ပြီးရတော့ဒါဘုသေတွေကတွေအရင်တော့ရေးရပါလို့တစ်ချောင်းရေးတယ်နောက်တစ်ချောင်းရေးတယ်သုံးချောင်းရေးတယ်လေးချလို့ရှိရင်ဒီကနေပြီးတော့တစ်ကိုလုပ်လိုက်တယ်တဘောကလည်းကျွန်တော်ချောင်းပြပါတို့ဟိုချောင်းရဲ့အပေါက်မှာကျွန်တော်ရှိပါတယ်ကွာအဲ့ဒီစကလုံးတွေလည်း30တွင်တို့ဟာမျိုးအဲ့ဒီပုံစံမျိုးတွေရေးကြတာအဲ့တော့ဘုတင်လေးတွေကပါလို့လဲဒီဟာတွေကတော်လေးညားတာလေးချုပ်နေတယ်ရေးလို့မရအဲ့တော့ဘုတင်ပညာစီတွေကပါလို့လဲဆိုတော့ဒီထွေးပေးလိုက်တယ်တေတုသုံးတုဒေတုစသည်ဖြင့်စကလုံးတွေကဘာဘာဘုသေတွေရတယ်စသည်ပြီးတော့သိပ္ပံပညာရှင်တွေရတယ်တေချာပညာရှင်တွေရတယ်ပြီးတော့ကဘာကိုသင်ပေးလိုက်အဲ့တော့ဘုသေတွေကအဲ့ဒါပဲလားဆိုတော့ဟုတ်ဘူးကိုယ်ပြီးတော့လုံးလို့ရ30ကြတော့မရှိရ30ရေးဖို့တက်ကလည်းပြန်ပြီးတော့ကိုယ်နဲ့30တင်းနဲ့ပေါင်းပါရအဲ့တော့ဘုသေတွေက3ရဆိုတဲ့ကလို့သင်ပေးလိုက်ကဘာဘာ3ရဆိုတာမရှိဒါပေမဲ့အိန္ဒိယပညာရှင်တွေကလည်းသူတို့လုပ်တာပါလို့ပြောကြတယ်။ဒါပေမဲ့ခေတ်ခြားခြားဆိုတော့အာရဗ်တွေကလည်းလုပ်တယ်လို့သုံးကြဆိုတော့စပြတယ်။ဒါပဲလားဆိုတော့မဟုတ်ဘူးဆိုတော့ဓတ္တမဆိုတာအိန္ဒိယတွေကိုတို့သွားပြီးတော့ပြင်လိုက်။အိန္ဒိယတွေကိုဓတ္တမလုပ်လိုက်တော့တို့တေချာနဲ့ပတ်သက်ပြီးတော့တို့အများကြီးပြောတဲ့ဘူးဖြစ်သွားတယ်။အဲ့လိုပဲတို့စာဖတ်ခြင်းရဲ့ဟောအာရင်းတဲ့အတွက်ကြောင့်လို့နောက်ကြပညာရပ်တို့ physics တို့ chemistry တို့ယူပဒေတာဓာတုဗေဒသုံးဆွဲနေတဲ့စကားလုံးတွေပါလေတော့ပါကျွန်တော်အားလုံးအာရဗီစကားလုံးတွေပဲဥပမာ chemistry ကီးမီးယာအာရဗီလိုကီးမီးယာဆိုတဲ့စကားလုံးသိပ္ပံပညာရှင်ရဲ့တကယ်အရေးကြီးတဲ့ဘာသာရပ်ကီးမီးယာဆိုတာဒီသိပ္ပံနဲ့ပတ်သက်တဲ့အဲ့ဒါကိုသေရီကနေစပြီးတော့ဒါကိုတိုးတက်အောင်လုပ်ခဲ့တယ်အဲ့တော့အကိထိုးတဲ့ပညာတော့ပဲဒါသိပ္ပံလို့ခေါ်တာအကိပညာမဖြစ်နိုင်တဲ့ဥစ္စာကိုရွှေဖြစ်ဝေဖြစ်လုပ်ကြတယ်ဒါမဖြစ်နိုင်တဲ့ဥစ္စာဆိုပြီးတော့ဘုသေရီပညာရှင်တွေရတယ်ဆိုသိပ္ပံနဲ့ပတ်သက်ပြီးတော့ဓာတုဗေဒဖြစ်စေနေတဲ့နောက်ထပ်ပစ္စည်းတွေအများကြီးလုပ်တဲ့ Aquarigia ဆိုရွှေစားတဲ့နေရာ Aquarigia ဆိုအာရဗီစကားလုံးပဲဆိုအဲ့လိုဟာမျိုးတွေပေါ့အပြားကြီး phosphorus ဆိုဒီအာရဗီစကားလုံးတွေပဲဒီလိုဟာမျိုးတွေပညာရဲ့အခြေခံတွေပေါ့ဒီနေ့ခေတ်သစ်ပညာရဲ့ခေတ်သစ်သိပ္ပံရဲ့အခြေခံကြတဲ့ဟာတွေအားလုံးကမွတ်စလင်တရားတွေနဲ့စတင်ပြီးတော့အဲ့ဒီခေတ်ကာလမှာလုပ်ခဲ့ရတယ်ဆိုတော့တာတွေ့ရတယ်ဒီဘက်မှာဒီလိုလုပ်လို့ပဲကျွန်တော်စပိန်ဘက်မှာလည်းကျွန်တော်မွတ်စလင်တရားတွေပြီးတော့အာရဗ်တွေကားတွေပြီးတော့မွတ်စလင်အာရဗ်တရားတွေပြီးတော့စပိန်ရောက်တဲ့ခါမှာသူတို့ဒီနဲ့စပိန်ကိုရောက်တဲ့ခါမှာတော်လေးသဘောကျပါတယ်။ဘာလဲဆိုတော့သူကတက်ကတရားမှာနေတဲ့လူတွေပညာတော့အများကြီးတတ်ပါတယ်သို့တော်လည်းဒီလိုလက်နက်ပါပါနေရမတွေ့သူရောက်တဲ့ရောက်တဲ့ခါမှာကစိတ်ကန်းလူပြီးတော့ခါတဲ့ကောက်တဲ့နေရာရောက်တဲ့ခါဒီနေရာကိုသူတို့ရဲ့နေရာပို့ပြီးတော့သူတို့နေထိုင်တဲ့နေရာဆိုပြီးတမ်းမှတ်ပြီးတော့ပါတယ်။အဲ့ဒီဒေတာပို့ခဲ့အောင်လုပ်ခဲ့။အဲ့တော့အင်္ဂလိပ်လူမျိုးအင်္ဂလိပ်တော့မဟုတ်ဘူးလေယောဂတိုက်သားတွေကအများကြီးကပါလဲဆိုတော့အေးတဲ့တိုင်းဆိုတော့သူကရေမချိုးကြဘူး။ရစ်ပတ်ကြတော်လေးကိုရစ်ပတ်တယ်ကြီးတယ်ထပ်တယ်။အဲ့တော့ဘုသေရီယာယောဂတိုက်ရောက်တဲ့ခါမှာသူတို့ကဘာလုပ်ပြီးလဲတပ်ပြလို့လုပ်တယ်။တပ်ပြပြီးဘာလုပ်လဲဆိုတော့ရေချိုးကြတယ်ဘာတိလုပ်ပြီးလိုက်တယ်ဒီမှာရေလွေးတဲ့ခါလဲရေချိုးလို့ရှိရင်ရေအေးတဲ့ဆိုရေမချိုးကြဘူး။အဲ့လိုဟာမျိုးဒါရီရဲ့အခြေခံတွေသူကလုပ်ပေးတယ်လာမပြီးတဲ့တွေလုပ်ပေးတယ်နောက်တစ်ခါဗာလဲဆိုတော့ဒီကျောင်းတွေအများကြီးဖွင့်ပေးတယ်ကျောင်းတွေမှာလည်းဗာလဲဆိုတော့တင်ကြားပိချာဥချတဲ့ဘာသာရပ်တွေရတယ်အခုအာရဗ်တွေကပါဒီခုနပြောတဲ့ဘာဂဒတ်မှာတင်တဲ့ပုံစံမျိုးပဲဒီဘက်မှာလည်းဗာလဲဆိုပညာတင်တဲ့အခါမှာလည်းသေသေးချာချာတင်တဲ့အခါမှာနောက်ပိုင်းကျရင်ဒီပုံရမီကြီးဖြစ်မဲ့လူတွေတော့ဗာလာပြီးတော့ကျောင်းတက်နေကြတယ်တက်ကြတော့ဒီမှာဗာတရားလဲဆိုတော့အာရဗီဇာနဲ့တင်တော့
저도 예 꾸란 자도 약간 그루 디카오비다 들어와 이래 꾸란 대파 때문에 들어와 위시제리야 들어와 우여가 다이다리야 야이 되나야 내가로 야래 가 들어와 이래 마실래 서 꾸란나 마실래 그런 해야 되네 빠뜨려 들어봐 얘가 타임 타제리야 마만 뛰래 오빠게 가바자네만 저도 가바지야 뼈리래 뼈리가 마실래 서 저도 또아이네 그래야 영세 샤케가 잡아 그럼 그래야 누가 맞다예 그냥 켜고 잡자 이거 받았다 자가왜 그러냐 가지야 너네 뛰야래 너가 그러다가 바로 땡빠를 받대 잡아야지 이거 받을까야 그러고 받기도 봐봐 땡빠를 받대는 미리 시다야 저 제가 가라마 저로 못이야 이거 받을까야 이제 또 가면야 이거 가야 돼 꼭 있어야 빠래 들어오게 빠래 들어와래 우주시고 지주시만 뛰자 못되게 이래야 빠래 들어와 비라무자들이야 시다래 나가 맞을래서 저로 비라무리요 이거 거나리요 빠이빠이게 짧이야 빠이빠이 빠래 나가 스타비에 어디 뼈다 부리죠 나래 도와라 무따오미나라고 배치래 지브란다 소리에 일레자 봐 유사 아니 일레자 되게 뒤도우면 아니 나가야 돼 지브란 타릭 아르비자베 타릭 제야 소리 뽑고하는 이거 뿌라 아니 봐봐 우디비로 지브란다 소리다 나 우디 이래비래 와가 시리래 뭐로 꾸다가네 스페인하고 섞어ထားတဲ့ 대하고 지브란다로ခေါ်တယ်지브란다 디 포고디에 나가고 짜고 비로 디아리고 넣다ဆိုတော့မွတ်စလင်ပြည်တွေကနောက်ပိုင်းကျတော့ဘယ်လောက်ဖြစ်သွားလဲဆိုတော့တန်ခဏလေးဖြစ်သွားတယ်မွတ်စလင်ပြည်ဖြစ်တာ။ဘာဖြစ်လို့လဲဆိုတော့လူတွေကကိမိလူတွေဘာဖြစ်ရလဲမွတ်စလင်ဖြစ်ရတယ်။အဲ့တော့မှကိမိတယ်။ဒီနေ့ကိကာလာမှာလည်းမြန်မာနိုင်ငံမှာကျွန်တော်တို့ခရီးရနေဘလို့အထင်ကြီးတယ်လို့ဖြစ်တယ်။ခရီးရနေအထင်ကြီးတယ်။ဘာဖြစ်လို့အထင်ကြီးတာလဲဆိုတော့သူကကြော်ဖြစ်နေခဲ့တာကြာပြီ။အင်္ဂလိပ်ကပညာသင်ပေးတယ်ဘာညာစသည်ဖြင့်လုပ်ထားတော့အင်္ဂလိပ်ကိုအထင်ကြီးကြတယ်။အင်္ဂလိပ်ကိုအထင်ကြီးကြတော့ဘာဖြစ်လဲဆိုတော့သူတို့ပုံစံတိုင်းပဲကျွန်တော်ခင်တယ်ကျွန်တော်အမြင်မှာဥစ္စာဘာလဲဆိုတော့အသိနဲ့အမြင်ကဘာဖြစ်မလဲဆိုတော့ဒီဘာတွေကခရိယာတွေအများကြီးဖြစ်သွားတယ်ကျွန်တော်ဘုသိမျိုးမဲနေကြပြီပဲဘုသိမျိုးဖြစ်တာတော့ပါပထမပိုင်းခရိယာတွေဖြစ်ဖို့အများတယ်ဘာဖြစ်လို့ခရိယာကိုသိပြီးတာအဲ့ဒီလိုပဲအဲ့ဒီခေတ်ကာလမှာရှိနေကြတဲ့ဥရောပတိုက်သားတွေစပယ်နစ်တွေကပါလဲဆိုတော့ကျွန်တော်စတာကိုသဘောကျတဲ့အတွက်ဘာဖြစ်လဲဆိုတော့ကျွန်တော်ကျောင်းမှာတော့ဘာဖြစ်လဲဆိုတော့တက်နိုကြီးတွေမှာပေါက်ခါတွေကဝိတားတဲ့ဝိစားစီယူဘာလဲဆိုတော့ကျွန်တော်ပလီစီယာတွေဒီနေ့ဘုရားဖတ်တဲ့အခါမှာဝိတဲ့ဟာတွေခကြတော့ဒလိသားပြီးတာမသိဝဲယူတဲ့အခါဝိတဲ့ဝိစားအတူတူပဲအတူတူလားအတူတူပဲဒီဥစ္စာလေးဝဲဝုစုံတဲ့ကျွန်တော်ပလီပါဝတ်ထားတဲ့ဒီမော်လနာစာတီဝတ်တဲ့ဘုရားဖတ်တဲ့ဝတ်စုံဒါအတူတူပဲဒီဥစ္စာယူပါပဲအဲ့တော့ဘာဖြစ်လဲဆိုတော့ယူပါဟောပါဘူးပြီးတော့ဘုရားရဲ့ယူပါဝတ်တဲ့အကြောင်းလို့ဝဲဝုဆိုတာဒီနေ့ဒီကဘာပါပြင်နေတယ်ဝဲဝုဝတ်တဲ့ကဒီယူပါလေးဝတ်ပြီးတော့ဝဲယူရတယ်ဒါတွေကဘုရားရဲ့ပေးထားတဲ့ပေးကမှုတွေပေါ့ဒီဥစ္စာဒါပဲကျွန်တော်ပြောနေတဲ့တော့ပါလေအဲ့ဒီကိစ္စလာမှာဘုရားရဲ့အဲ့လောက်ထုတ်တဲ့ဆိုတာကျွန်တော်သိနေတယ်အဲ့တော့စက်ကူတွေကလည်းကျွန်တော်တို့ဒီမှာများများသုံးတယ်ကျွန်တော်စက်ကူသုံးတဲ့အချိန်မှာဥရောပတိုင်းမှာစက်ကူသုံးတာမရှိဘူးသူတို့ဘယ်အချိန်မှာသွားတွေ့ရလဲဆိုတော့ကျွန်တော်ခရုရှိစစ်ပွဲခရိယာတွေနဲ့ဘုသေတွေစစ်ဖက်တဲ့အချိန်ကြတာခရုရှိယေရုရှလင်ကိုရောက်တဲ့အခါစက်ကူသွားတွေ့တယ်ဟာဒီဟာကြီးပါလားတူတူခြားခြားကြီးပါလားဒီဥစ္စာကြီးကဘာတွေလဲဆိုတော့အဲ့တော့စက်ကူဆိုတာသိရတယ်သူတို့လည်းသိတဲ့ကဘာလဲဆိုတော့သူတို့အနေနဲ့မြင်သွားတာပါလေစက်ကူဆိုတဲ့ဥစ္စာတွေကဘုသေတရားတွေတရုတ်တရားကြီးလာတယ်ဟာသူသိသွားတယ်ဒါပေမဲ့စစ်ဖြစ်တော့သူတို့တွေလည်းတိတ်ပြီးတော့ဒါကိုအယူမဆိုင်တယ်စက်ကူဆိုတာပြီးတော့သိသွားတယ်သူတို့တိုက်ပြီးသူတို့ပြန်သွားတယ်ပြန်သွားပြီးနောက်ပိုင်းမှာသူတို့အနေနဲ့ကဒီဥစ္စာဘယ်ရရလဲဆိုတော့သုံးစားတဲ့အခါမှာဘုသေတွေကပိုင်းကြောင်းနဲ့ပတ်သက်ပြီးတော့လေးလာရေးမရှိတဲ့အကြောင်းတစ်ခုကရှိသေးတယ်ဆိုတော့ဒီနေ့ပြည်နယ်ထဲမှာတိုးတဲ့ကြောင်းရိုးရှိတယ်အဲ့ဒီကျိုးလာရစစ်စလီကျိုးဆိုပြီးတော့ခေါ်တယ်စ
Sicily Joe, Muslim, India, you took it. He had about Muslim, South Canada, Saudi, Saudi, Yaisi. And Yaisi, what it is, and you Sadia. That way, Sicily Joe, okay, Muslim. We met out to push it out, I see you get. I imagine that you have a pick on you get. To what did it, Yari, to Yari of Rocky is the number, they won't be like it. They found the other Jalaka, then the Gani Roger, the first or the two. Sit tight. Time here of my bar. Sicily Joe to a thing like Sicily Joe, I take that come, Patuya, Sakulu, he be our Patuya. Sicily Joe, the Roger, and Pataria. We all like that, Roger, or Leo, Chico there. But there's a Roger, if you are thinking like that. Two young. India, we all like that. Relation to Kale, Yanti, you know what she get it. Duria, Kidnap Chat, Duka, Yudu. Pena, take my attack to Sudan Lina, Doluia, Odia, Korea, Odia, Duka Vida. And I told her, no, you know, there. Roja, Kaidime Patabilo. We all like that. Setu Dodari, Tabi, Ruina. Hello. Saku. We all like that. We are a car. To what in it? Pataria, Sakua. There are other things. Saku look at Kala. Saku look at Loka. Have other things. Yet, Maria, you break me there. Agnes Yemen, Kuwait. Yet is what Yan Babaki box. Yet a Yan machine. And I'm just to say, Maloya. Yekova. There are, if what in there in a look at. You know how many Yaluya. That way, I don't think I'm a Daria Luluya. We don't like Daria, Sudalila, Yare. Sudalila, Balodes, but you dare to look at any Papa Mutipilo. Saku, Kawa, Kawa. Don't they be let Madi, Sakuya, Kawa. I didn't get Kalama, Sakui, Namari Tara, Suleimani, Durani, I said to you, Kaya. Buddha is a good Namakua, Sakua, Buddha Sakua, they will be a Saku, they the guy after Bakole, August, and another guy who do the guy about the walk of it, who do it, Kagas to follow. Kagas to a table the guy. And Muslim India, Kagas to do a leg, they will be a tear, Kagas local red. Now, Kudaya. Saku never take the Muslim if you go about it. You know what Saku did Hara? Muslim Yanya Luya, Sakuya, Saku look at her. Yanya Luya, Yanya look at Balu. Saku, Java, Bine Luya. Bine look at Tapina, Muslim Yakaba, be like that. Bine good, Pema here, Bine good, you know how you got. Sorry. The Bine look hard. I didn't look at it, it's not a papa. Da Musilia Babu, Sati, we like it. Da Pina Kuba. He Papa Mutio, biting, so a killer. Sada Papa, you have a biting look at Saku, choke, not a the Hari, my Yijare. He biting Pina like a Baba Musilia Sati. He go by the Batu, the figure. How to go about it, Sakua. Piana is your Father could not be a so thank you for he I told you what you said. Second, you look for that. The Roa, second, don't look up. Popular say with that. Second, Gaya Pare to go one lead look for it. One lead look for that. Second, Gaya Pare, don't buy Gaya Pare, one lead look for it. And I'll be the guy. I think what I'm looking for is I'll be a less bar, a region. The more I let us take the Mustidia, and Yan to that you will. We don't want to get cover. Each of a car, don't get to the Sida, Saku will be charged, will be calm. The Nova Jigara is there, Dr. Yea is there, Jigara is there. The Lord, you never told you, Sakua, you don't have to see so. Mustia, Sakua, Nova Tiger, don't get Sakuya. The good at the Ladu.
Muslim ka baba phile chắc vừa bị nhanh nhanh là đấy và tôi sẽ đọc sẽ dù ta là phải không ra đấy nếu mà chạy đồ hàng sắp ngủ thì đi chạy ra tôi ra thì là rồi chỉ rồi thế rồi thì đi đây cả sắp ngủ để mà chạy rồi nhà đâu qua đi thuê bút gì đấy đâu trả thế là tôi sắp qua nó phải ra rồi tôi sẽ ra đấy rồi baba baba Santa mà ra đấy tôi sẽ tôi là một cái lý là tôi đi làm cả không thể của ai là ba ba áo gì áo đấy phong cách bây giờ không thể sao cho cô đi trong nhiều điều cho cô đi giao để cả bạn cho bà thế rồi sắp được cái cả bạn tôi bảo luôn đấy rồi yêu ba tay ta cho tôi luôn đấy yêu ba tay ta đi à this is to vào được cái gì anh yêu sao đó có mà à đấy rồi sau sao đây là cái this is được cái cả bây giờ sinh đi ra thì tôi sẽ ra thì bé được rồi anh sau thì toàn đi rồi research tôi chỉ bảo luôn à làm gì bà đấy rồi làm gì bà ấy bà quên về rồi ấy bà đấy bé nó cứ đi cả lúc rồi là có là gì thao là chỉ để ấy là hoàn vô đấy cả bà bây giờ sinh đi ra toàn đi ra chỉ để cả bà tôi à đấy rồi cứ cha ra đấy cross qua đi à và đi chơi rồi cái gì ngang tôi sẽ sắp đi mà cái alo cross đi mà ấy rồi sắp đi à tôi ra đi à nhà lại ra đấy nhà đây là đâu vậy thì sắp qua đấy nhà đi sau sa đa đi đấy nhà chết đã sau sa đa rồi đấy đi ra đâu phải là đâu đâu phải là vô đi tôi là đi là đâu mà ta đây sắp sẽ dùng thì bên xin rồi sắp này bắt tay đi rồi đâu cả bà nói không đấy ấy thì mà Germany pizza theo cả Guten Tag rồi Guten Tag rồi qua bà nói đấy rồi đi sắp đi rồi gì đi à đấy ấy rồi về về này tôi nói đi sắp này là cũng được giải cha luôn chuyện được thêm này giải sao thì không được ấy là tôi cái này tôi sẽ không dùng về tôi partner đi đây Hayden Smith rồi Andy Hayden Smith rồi tôi nói theo cả partner đâu đi rồi tôi đi được sao được bao lâu đấy rồi sẽ không đi về đây cái rồi ok hawa sẽ bỏ đi sao ông bà ấy rồi sẽ phụ sao lấy cái gì rồi 다 프레스도 보다고 살로미 보래 그렇게 비만 야이때 통게 야이때 통해서 야이에 넣어놓으야 니네 까라마디 보비어 이하고 깨져깨져 넣어놓으야 오케이 까라마디 다 떨어리 이웃사 누가 책임이 거지 이웃사 에어 내가 혼자 말이야 통리야 통제 접근데 말 아니 내 말이 그때 박도에 뽑고 하니까 싸지 빌어 자꾸 새고 봐 Police sẽ được ra được cái này. Vì police sẽ có cái quyền bí để không phải đâu cái trong vấn đề mà không thể nào phải mà không liên là để trong vấn đề do cái khác. Anh cái mà các bạn có mà đi bên phía này này để ngành cái này chỉ làm một cái ngành chỉ để đã automatic bài là sao chỉ để rồi ngành đi nhà là phải đi ra cái sao lại thế. Ủa vậy bỏ đâu đi Uyo ba tay ba phải là cho rồi Bulgaria rồi vào đâu ấy hồ bát đi vào vào áo ba cha rồi Arab này cả tôi nói này cái tôi đi chi đấy chi bài lưu đi có vào đấy nó phải lưu đi là ông đâu mà vào đây vào đây tôi nói đi đấy điều sao bây giờ các bạn cái cháu bây giờ cái gì luôn giờ cha bạn cái cháu bây giờ sinh điều vào đây rồi đấy mà biểu hôm nay đi Abasia bên cái Kalawa cái bà đi nhà sinh đi à đọc bài ra rồi, Abasia bên đây cô, lúa chua lại cả đấy rồi, cha đi là chua lại, cha đi là đi sẽ đây cái khảo, lúc đi à, Baghdad mà xí đấy, lúc đi à, bắt xí đấy rồi, Baghdad vô cái biểu mà xí đấy, cháu đi, sao sao ra đi, lại đi alo chua lại, cháu cha đi alo để tắm lại, mấy bà bên chẳng đi rồi tôi bảo lên đây rồi, ấy bà cha này lùi ra đấy, cái này lùi ra mà, tôi sai này vô lại rồi, khá đấy, mà số, cái lùi về, anh ấy là sao bị trôi rồi, mà sao tôi rồi bị giá phô là, sao tôi cả bà đấy, tôi xếp chịu được cái đó, xếp cả một câu đấy chỉ là đi về tỉnh cả, anh ấy mà sao bị giá, tu thế là,အဲ့တော့ကျွန်တော်ဒီတဲ့ပြောနေတဲ့သဘောပါလေဆိုတော့အဲ့ဒီကိစ္စကာလမှာမွတ်စလင်တွေအနေနဲ့ဘာမှလုပ်လို့မရတုံးဆိုင်တဲ့ဘဝဆိုတော့ဘာဆိုဘာမှမလုပ်နဲ့ဘာမှမလုပ်တဲ့အတွက်သူကပါလေဆိုဒီဟာကသူကအဲ့လိုနေရတယ်
Tata ni pakai ni sudah, Tata pakai sima. Terus dia malu deh so. Kita nama di kalage deh so. Adi dunia, macam jam, adi tak berapa, kayak sapi. Tata beno beno lagi, usah. Tapi berapa ada sahur deh. Banyak ada deh so. Terus di mana apa? Masalah kita dulu deh. Coba, gejau ni deh. Terus terkait ni, terus deh ya. Dengan jalan ada terkait ni. Terus panjang nama kayak ni loh. Ini terkait jauh ni. Jauh ni dengan ini jauh benar. Tu apa lu deh? Tapi awak terkait jauh ni. Tapi awak bersih ada kau lain. Tapi apa deh? Jauh ni kan elok sih dia. Yang mana dengan masih dia dunia. Aku dah nengar kau apa ni? Usah. Tapi aku jauh apa deh? Elok jauh ni dia. Bukit kara sah dia di. Dah dia ni dia. Jauh lagi usah. Jauh apa pun tinggi dia. Bahagia deh tu. Jadi dia jauh ni dia dia boleh dah. Dah dia ni malu deh tu. Yang cari itu tak naik, bagaimana? Contoh ada, ini JJC itu terus ada, table lagi. Bagaimana kalau itu, komputer terus ada lagi. Tapi tanda dia macam ni so. Di bagaimana dia komputer kata, JJC itu dia, JJC itu dia pinjam kata, macam ni so. Ini JJC lah. Kalau kat masih dia, di tanda dia macam fikir itu dia, pola lah macam ni. Tanda dia, logi ni. Tata ni, logi cekak siapa? Ambil dia, mana yang apa? Ambil dia, terus konten dia apa? Mesti dia cekak, Ada tata ni dia apa? Dulu orang mesti ada terjadi dia, terus kau sudah tahu. Saya nak tak dia cekak, tata sudah tak. Terus konten baru dah, dia cakap apa sini? Cara ada Uzbekistan, Kazakhstan, bahasa di negara ni. Rasanya masih deh, tata dulu di awal mesti dipikul ya. Tapi aku betul betul aja deh, kalau aku kau deh, di Turki negara masih deh jalan, tata di balik, Ottoman masih deh jalan mesti dia. Penjayu apa deh coro, baca deh, ini deh, penjaya apa itu keluar, kalau ni kau tinggi betul, penjaya mencaca betul deh, terus deh. Usul dua ni apa sih? Aku apa ya usul? Lalu aku apa deh? Terus ye, ada yang pinjam sih dia, terus usul deh. Lalu apa ya usul? Lalu aku cakap apa deh? Sepuluh tidak sih mas. Kau ni yang usul deh cakap dia mah. Sepuluh jadi pola ni. Kau ni yang ada cakap dia cakap terus tidak. Sepuluh jadi lah. Polis saya sudah deh. Tiga hari apa? Terus bayar sih sudah ye, cakap apa? Betul ke? Polis saya dapat ni, kau ni ya, siapa kamu ni nak? Polis saya tahu dia haram, doa. Polis saya perlu sih, tentu haram betul. Ada polis saya di otomatik bayar lima, ke belum ya? Bayar kata. Kalau orang belum kita, Saudi ya, tamu nasi nak bila tu, Saudi ya, heti ada, terus kebab so jadi kan, di dengan cedera dia, terus dia Saudi dia jual, polis dia jual, ini bagi dia polis dia apa? Saudi tu dia polis dia sih. Ada yang kita Saudi ya, di mana dia nyala dia Sultan Salim dekat dia. Sengaja, sengaja boleh mah. Popular pengen dia boleh ikut orang itu, boleh. Terus tahu dia boleh. Murtad tu tetap je boleh. Jadi haram surah mana nak kau ni? Haram salah ni jadi boleh kita. Murtad tu boleh. Tahu nak dia. Ini apa? Murtad tu boleh. Tapi tahu dia lah. Boleh ikut dia mah. Mungkin apa boleh? Spain mah. Mesti di, ada mau cakap mesti di dia dulu, tapi mau cakap juri ya tak mahu dia dah luci, juri itu sih kalau mesti di dia, ujar macam macam juri ya, mesti dia di tu, penjapi dia itu dojar, terus boleh bukan mana, terus ya sahut saja ni, terus ya run sudah sahut, terus ya jauh di lagi ni cakap, mesti dia di ujar macam terus duka yang dia mati set kali ya ciba. Mesti dia ni tu, ujar macam saya yang nak lekar. Terus bila tu dia orang belum kena. Terus kionya, terus tahu siapa buat apa.
The boy man do not that. Hello, the space bar. Clearly, there is also be the paper, but they chat higher than the paper. Father Lesser. Father Java, the Father Java, no way of the Africa, so put the Africa. Like even the United States, Africa, Julia, Father Lesser, Father Java. Other Java, the Java. You don't matter about the election. Those in the Java, Julia, the Korea, Toro. You don't matter that. Look, then, because we are not there. Because we clear out about it. Hello, Bachelet. We are Julia, Yanica, $20. $20, don't have sheep. I didn't kick us out of $20, you keep their sheets for that. And you sat theory, I am Sapora. $20, you did their sheets. Sabi, your Pataka, Sabi, your life. Hello. Julia, I went out here in Mountain Fire, to run it, young ear. Tell me I put the potato, where he is. Was they this in the pizza? Was they this pizza? Automatic buyout. Put at the rook your head. I have looked up at it. Only said, oh, dear, I have to meet your head. Thank you, Bobby, to us. Ija. Ida got a party at it. I have two at it. Not only that, sell a father, only sell a father, and sell a father. Hello, India, my daughter, I don't took them. Kayano something like Olivia, the book that the other South Sudan, Ida Bajas. Now they look at Kayano Badas, Kayano Dadi. Kayano looking at the Lulu, the use of South of Peter. And I paid a picture. Hello, I tell you, now I got a picture. The root. A book got it, automatic fire. Di Turki automatic fire dengan jiba. Saya awalnya engineer aloha dulu deh. Juli, kerja mesti dia saya engineer. Kerja apa macam tu? Setara itu dah berbaca tu ada sih. Hello, mesti dia ni bila dia lu kerja betul. Ada macam tu sahaja ada kuat tapi ada macam. Kau kuat, kau ngaya tu dah betul ni mah. Di cenderung tu dia di cara macam mana? Awak jangan berusaha. Berbahasa dia boleh terus. Roma juga boleh tak berusaha. Terus awak ini cara. Asal tak tadi, Quran baca berusaha. Boleh thara sama. Lede ini lah. Asal tak masih dia hari ya. Lede ini katik dia hijau. Ini boleh ke soal sih juga sih. Tahu? Udah boleh. Mesti dia ni tu, spin ada di luar, doktor balik, doktor, balik, rasari. Ada dengan ni lah, politika, mesti mereka apa politika, sim, kalau tu politika, ada. Kalau kamu apa, kau tu sebenarnya ini tempat ada, tu lagi tu yang lagi deh, apa dia, cross dia, apa ini kurang dia terluar, mesti dengan apa politika. Roma dengan apa tu dah, lepas sekolah apa cross bar. Kalau orang kau tu kurang sebelum tempat ada, jawab pasti dah saya beri pasti dia usah, pasti dia sama. Cross bar ni, wah ada. Terus sekolah terus time ni mati belum tu, isa dia hari apa? Kalau mesti dia apa ada, terus wira dia wira. Sekolah mesti politik ada mesti terus dia apa ada, tahu di mana ada, terus dia apa kerja. Apa tu tadi, jawab tak pasti. Biaya itu tadi, South Sudan dia ada. Oh, jadi itu baru ya, biaya. Kalau saya terus jadi mana ada. Dulu ini kalau alu pilu jadi, jadi $1 ini ciri. Kalau kita terus $1 ini pun jadi. Elo sumber ini cuma. Mesti berapa jadi? $2 bersih. $2 bersih jadi macam ni. Sampai dia dengan tu beda soal kita. Beda ni usah bawa beda. Cuba ini dia baru dia. Oh cuba dunia ni. Bawa kalau zaman mereka masih badulah pokok. Aku sekarang badulah unsur tapi sitai tu ya, sedar juga. Terkadang biaya kau dia. Bawa pama berbicara. Jadi bawa pama lu dia, salim tu lah pokok. Tak boleh. Begitu tak boleh. Biaya mana biar tu nak. Kalau suka unsur ada mesti dia. Orang orang yang jawab tak ada pokok, bila lu dia, tu tak boleh. Sedar juga. Tujuh cara terus juga.
ကိုတယောက်ကအဲ့ဒီတယောက်ကပေါ်လာအဲ့ဒါပါလေဟန်ဂေရီယန်လူပြောရတယ်ပြီးတော့မွတ်စလင်ဖြစ်လာတယ်သူကပဲအစ္စရာဟ်မူတာဖတ်ရီကာဆိုတဲ့ပုဂ္ဂိုလ်ဒီလူကိုသိပြီးတော့နေစားသူကဘာလုပ်ပြီးလဲဆိုတော့ဒီတဲ့ကစက်မှုနဲ့ပတ်သက်ပြီးတော့ဒီစစ်နဲ့ပတ်သက်တဲ့ပစ္စည်းတွေအများကြီးမြောက်လို့ပါလို့ပြီးဖြစ်တယ်ဒီကျတော့တွေ့ပြီးတော့သူကလေးစားခိုင်းတယ်အဲ့တော့သူ့အနေနဲ့ကပါလေစက်ကလိုအပ်လာပြီဆိုတော့ပြီးတော့သူ့အနေနဲ့ဝစီလတုတိဘာဆိုတဲ့အောက်ကြားတော့သူကရေးလိုက်တဘောမှာလဲဆိုတော့ဒီစာအုပ်ရဲ့အပ်တယ်လို့ရှိရင်လက်နဲ့ရေးတဲ့စာအုပ်အဲ့ဒီကဘာရေးထားလဲဆိုတော့ကျွန်တော်တို့ကဒီစက်ကူတဲ့စက်ကလိုးလာကျွန်တော်တို့ဒီကလေးတွေကိုရှင်းပြတင်ပေးရတယ်ဘာသာရှိတဲ့ဘာသာရဲ့အခြေအနေပတ်သက်ပြီးတော့ကျွန်တော်တို့ကတင်ပေးရတယ်ပြုပြပြောင်းလဲမှုတွေကျွန်တော်တို့ပေးရတယ်အဲ့ဒီအသိတရားတွေပေးဖို့အတွက်ကျွန်တော်တို့စက်တွေလိုးလာပြီဆိုတော့အဲ့ဒီကြားမှာလည်းခေါင်းထဲမှာဝင်လာတော့သူတို့အနေနဲ့စုပ်ပြည့်ရဲ့ထူရှားအဲ့ဒီလုံးသုံးလာတယ်ဒါပေမဲ့သုံးချက်ကိုပါသိထားတယ်နတ်တိတ်နဲ့အာရိနဲ့မရေးရဘူးအာရိစာနဲ့မရေးရဘူးတဲ့နောက်တစ်ခုကပါလဲဆိုနတ်တိတ်ကဟောအစ္စလာမ်နဲ့ပတ်သက်ပြီးတော့လည်းမရေးရဘူးတဲ့နောက်ကခေါင်းရဲ့အပူပဲဆိုရရဲ့မာတိုင်ကလူပေါ့ဗျာဒါပြီးစစ်ရေးတွေတော့တောင်းဆိုရတယ်အဲ့ဒီကိစ္စကသူတို့စီမှာယောဂရှိတယ်ဒီမှာဒါပြီးစစ်ရေးတွေပဲတကယ်တော့ပြည့်ပြည့်ရဆိုတော့အဲ့ဒီချိန်မှာကမ္ဘာပေါ်မှာ1926ခုနှစ်မှာတဟေတီလိုမက္ကဆီကိုလိုအဝါရီကျွန်းတွေမှာအာရုစာအုပ်တွေရှိသွားတယ် press တွေရှိသွားတယ်ကျန်တို့စီကဒီကဆက်မရှိဘူးအဲ့တော့လာရှိပြက်ကလည်းကျန်တို့ကငတ်နေတဲ့လူတွေကိုကျွန်တော်ကတနည်းနည်းနဲ့ပေးပါတယ်ကျွန်တော်ကမထက်မှတ်တဲ့လူတွေကျွန်တော်စီပါတခါတည်းလာရှိပြရဲ့ဒါပါတယ်ကျွန်တော်ရဲ့စဉ်းစားတဲ့ဖြစ်လာတယ်ဒါလေးလာရှိပြက်ကပေးကြတဲ့ဥစ္စာပါတယ်အဲ့ဒီကပါလဲဆိုတော့ကျွန်တော်ဖြစ်လာတာရှိတယ်ဥပမာပြည့်ဒီတချို့နေရာတွေမှာဘုတ်တေးပြီးလိခံရတယ်ဘာသာပြီးတော့ဒါပဲဘာဖြစ်လဲဆိုတော့ပြီးလိခံရတဲ့ဒီတဲ့ရက်ွက်ပါဖြစ်တယ်စီစီကားကဖြစ်တယ်ဈေးကကောင်းတယ်ဒါလိုမျိုးကဘာကိမလဲကြည့်ပါဦးဒီလေရှိတဲ့နေရာတွေမှာဈေးကောင်းတော့ရောက်လို့ရဈေးကောင်းတော့လူတွေကအဲ့ဒီဈေးတွေကစီစီကားကရှိတယ်ကျွန်တော်သာသမားကျွန်တော်တာကြီးကျွန်တော်စက်မှုစုံကလုပ်ငန်းရှိတော့ကျွန်တော်သွားရဲအားတော့ကျွန်တော်ပြောပြအော်ရကောင်းတယ်တာကြီးကသွားရဲကျွန်တော်လာတစ်ခုလုပ်ပါဘယ်ပါကစီကားကအဲ့ဒီအနောက်ပါပဲရောက်လို့ရှိရင်တခါတည်းသူကချစ်ချစ်လို့ပဲဘာဖြစ်လို့သူစိတ်တွေပြပြနေတယ်အလားချစ်ပြက်ကပြေးလိုက်တာအဲ့လိုပဲကျွန်တော်ကဘာဖြစ်လဲ1998ခုနှစ်ရောက်တဲ့အခါမှာအော်တိုမက်ပါယာတဲ့ကခုပါလေအီဂျစ်တိုက်ကဘယ်သူကဝင်လိုက်တယ်ဒီကိစ္စကနေဒီပိုလီကနေစစ်တိုက်ဝင်ပြီးတော့စစ်တိုက်တဲ့ခါမှာဒီပိုလီကဒီကျွတ်တဲ့ကောင်သိပလိုက်သိလိုက်တော့ပါလေသူစကပစ္စည်းကြီးကြီးပါလာအဲ့ဒီကဘာကြီးပါလာလဲဒီဥစ္စာလည်းပါလာပုံရိဆက်လည်းပါလာအဲ့တော့ကျွတ်တဲ့ကောင်ကဒီပုံရိဆက်ကဒီပိုလီကစပြီးတော့မွတ်စလင်ဘာသာကပထမဦးဆုံးအချိန်သူကနေစပြီးတော့တုံးလိုက်တဲ့အခါမှာဒီနေ့ကိကာလာမှာစာအုပ်စာတမ်းထဲမှာအကောင်းဆုံးစာအစ္စလာမ်နဲ့ပတ်သက်ပြီးရေးတဲ့နိုင်ငံဆိုဒီမှာလဲဆိုရေးတယ်ဆိုအီဂျစ်တယ်ဆိုအီဂျစ်နိုင်ငံရဲ့ပညာရှင်ကြီးတွေတကယ်တော်တဲ့လူအစ္စလာမ်နဲ့ပတ်သက်ပြီးရေးဘာသာရရဲ့ပတ်သက်ပြီးဖစ်ကာနဲ့ပတ်သက်ပြီးရေးဘာရေးသူတို့ကဟိုလိုနဲ့ရေးလာတော့စာအုပ်စာတမ်းတွေတကယ်ကောင်းတယ်ကျွန်တော်တို့ကပါကစ္စတန်တို့အိန္ဒိယစာအုပ်တွေတော့ရှိပါတယ်သို့တော်လည်းအဲ့တော့တော့ကောင်းတဘောကလည်းဆိုသူတို့ကစပြီးတော့ဒီပိုလီယန်ကရဲ့ဥစားတော့ကောင်းကြောက်ပါဒီဥစားမောင်မတ်အလီပါရှာလက်ထက်ပါလေစာအုပ်စာတမ်းတွေအများကြီးဖတ်လာတယ်ဘုသင်တွေကိုပိုင်ပိုလိတက်တွေပါရှိလာတယ်အဲ့တော့ဘေးစရာရှိတာကမ္ဘာနိုင်ငံသားခြားနိုင်ငံတွေမှာဘုသင်တွေပြောတာစက်မှုတွေတုံးနေကြတာပဲပိုလိဆက်တွေတုံးနေကြတာဘယ်လိုရောက်လာလဲအဲ့ဒါဘာကြလဲဆိုတော့ဥရောပတိုက်ကနေကိုလိုနီတွေနေချက်ပြီးလာတဲ့အခါမှာအိန္ဒိယနိုင်ငံမှာလည်းနေချက်တယ်တို့မလေးရှားနိုင်ငံမှာလည်းနေချက်တယ်နေရာတိုင်းမှာနေချက်တော့နေချက်တဲ့လူတွေကနေပြီးတော့သူတို့အနေနဲ့ကပါလေစက်တွေပါတာအဲ့ဒီစက်ပေါ်ကပြီးပြီးတော့တို့ကစာအုပ်တွေမှာနေကြတယ်စာအုပ်တွေသုံးကြတယ်အဲ့ဒီကနေစပြီးတော့တို့ကစာအုပ်တွေကတို့ကပိုလိတဲ့စာအုပ်တွေစာတမ်းတွေတော့ဖြစ်လာတယ်အဲ့တော့ကျွန်တော်ဒီနေ့ကျွန်တော်ပေးထားတဲ့ခြေရတယ်အဲ့တော့ပဲရှိတယ်ဆိုတော့ကျွန်တော်ဒီနေ့ဒီကိုချိုးအနေနဲ့ပြောချင်တာပါလေဒီ
चलो जवाब होगा उसे भी तो क्या पूछ रहा है बाबा बारे ठीक ठाक नहीं ले तो ले ये चीज लोग है सब हुआ तो जा ओटी से का शीले तो क्या बोल बात चले ओटी से बाबा ये दो अच्छी के लिए बाबा ये लोग देगा चलो साउथ सालानी एशिया या ट्रैवल पे ये चलो आओ या काउंट अच्छे नहीं चलो जो आप यही सी ऊपर जे कबाब बाबा की गोली बता दो मारो ने को के मुझे नहीं आ रही यही पे लोग के जाबे ते चेंज जा रहा था जो बात है तू ते की जाबे का रुआ यानी तू टाइट जा रहा है बॉडी मैंने कहा अरे बुबा है चलो तुर्की देगा तो दिले खोने रे देगा बाले जो बात है ती दे खाने से भी नहीं का दिया स्टार्ट दूर हुआ किया बुबा ने दिबे का जो बात दिबे बात है आशा है अरे बुआ भी यार द्वेंडा रे का तुर्की देगा माजी दिया पीवो ने यार शैतान दी ला दा कागा बुआ हुआ ये बुआ ऐसा क्या नहीं यार अरे जो है तू जाते जाओ कुछ चलो क्यों क्या ऐसा बाले से चलो अबासिया मिर्ज़ा तो ये चलो खालू दान रशीद कैसे बा ये उदा वाली जितने ने कहा नहीं तो भैया नहीं तो बाले साहब ने बोला चलो जाइए ना रात अरे मैं क्या कर रहा हूँ कि तू जाते नहीं का तू लोग आने दिया बोला है किसी ने बोला है क्या अरे वो जा वाले तू नहीं अच्छी चीज़ सुना अरे शालबीन भैया ने बोला है हारून ने जीत कर बहुत जा तो वो का किसी ने क्या बोला है और गाड़ी ले चलो भैया जी वो शालबीन को चलो जैसा बोला है बोला है क्या अरे शालबीन के गाना होगा यार ये क्या तो खूब बढ़िया है हाँ ये दो है तो खा रहे बाजा वो दे बाजा सारे ये बात क्यों ये नौ सौ तो कुआ चाल बतिया आमाने बती हाँ दुखा है क्यों सा देखे गीला गाजी होते हैं बोले ना बाजा तो शेष तो क्या दियो सा होता है सौदा की ना पहले क्या भी तो चलो चीज़ जा ऐसा बाले तो ना सौदा की देखा बात आप भी आते हैं ना अरब दिन तो नहीं अरब दिन नहीं तो नहीं है चीज़ यो बात आई गाली नहीं सो बती ऐसा बात जहाँ चलो कुछ भी लोग बोले लगा हो इंग्लिश के ये ने साउथ जिसकी और अरब के ना दिखाती है किप ये ने साउथ के ना पाले किप का नहीं तो बाबा का ये तो ने कुछ बोले तो ये था दो ने सब कोई यार दूधे या क्या खा सच्ची यार दूधे या क्या खा यो बात आई जाती है का रेंज हुआ है कि क्या हो इजिप्ट का हो जाओ आले हो रहा है ना इतनी बात इजिप्ट का ये जो कैरो ये धीरे का नशा नहीं धीरे क्या बात है तब वो तो नहीं बती लो चंद्रो ट्रेने बिजी चंद्रो बती लो चंद्रो बारे लोग कह रहे हैं चलो धीरे नहीं वो आवे चंद्रो को बारे तो चलो सी बाबा वेला है अते क्या करो दारी लोग क्या बाला तिया है चलो सी बाबा वेला हेलो धीरे करा बाबा तू क्या बारे सो भी लो क्यों नहीं रे मैं नहीं हूँ तेरी छाया टी में रहे चलो होते जाएगा लिया ब्लॉग क्लास ना दे चलो ते तो कहते नहीं आने चला ना दे चलो का और इंजेक्टिव चांची ले था ना दे चोबा होते बिया याद है होते बिया ना दे चलो का तू क्या दे दे ना दे ना का चलो का मशीन तंदूरी ले दो तो नहीं लगा है उसके तंदूरी आ तो लोग सा का बाबा कबा दी छिक तो ले आन वो जो बात है ताली चलो 제가 무슨 도와가 가운데 서쳐서 애도 하고 있고 그냥 이래 밖에 빌어 호텔이야 비데티야 땡기가 붙었대 보루비야 도다래 샤나오 가라 나가봐라 호텔이야 나타 붙대고 코에라니 냐시래 알로아래 너는 역시 꿰 봐. 자라냐 보라는데 네라니 자. 뭐라보다. 그래서 저도 제가 가운데 네리야ရောက်လာဘူးလားတိတ်ပြီးတော့အလားရှိတဲ့လူတွေဖြစ်လာပြီဆိုတော့ပြောရတဲ့ပဲဒီကုချုပ်ပါတော့ဘာနဲ့လို့ဆိုတာကိုအားလုံးရှင်းတတ်ကြမယ်လို့ယုံကြည်ပါတယ်တော့ကျွန်တော်ကပြောဖို့ကြံခဲ့တာဖြစ်ဆိုပြီးကျွန်တော်ပြောတယ်ねပြီးမှ question answer ဆက်တော့ဆရာအနေနဲ့ဆရာပြောချက်တွေက
เจ้าอย่างตะกูเลี้ยวไปเฉยๆเดียวก็อ้ามเราอ้ามยังจนเราบ้านมีเราสิเนี่ยอาบาซียามินเซอร์อุปายมินเซอร์ที่มินเซอร์ดีเด็ดทำมาชีเด present for Islamic status เฉยๆnow ปูตะซิลาด้วยจ่าส่งเลยเจ้าทำไมจ้องเฉยๆเนี่ยโยม ปูตะซิลาว่ามัน เจ้าเจ้ามาหรือเปล่าถ้าล่ะเจ้ามาเป็นมาตัวเราก้อนเนี่ยตัวบลูปูตะซิลาเนี่ยลีลาบูบล็อกก้อนตัวบลูที่ตัว ชาลาต้องจ่าส่งว่าตัวมาลาดูเสร็จแล้วชาลาสันดาชีเดอร์ที่ยากกันที่มันได้ยาวเลยยาวหน่อยมาสิชายาวแค่รู้สิเนี่ยอาภิบิโกก็จะจะเด็ดตัวเสียยีท้ายเราสาวอารมณ์เสียชีวิตชิกว่าจาวาบิชิกว่าอัลฟาโรจันโดเมกุระอีดีนะคุยมูลกิตาเราได้อิกบาลอิสราเอลคุดีจันโดเมกุระอีบุตาบริดาซาซูเนียขุดปาติมัตรัสโดนายตมาตมันโนอิสลามลูกพ่อที่ตมาตมันด้วยอิสลามเนี่ยลูกพ่อยี่อิสลามลูกบัวอาหารอะไรอิสลามเนี่ยชาจันเนี่ยไอ้จันเนี่ยเป็นชาบะเนี่ยเราเสียจันเนี่ยปัตตาลูเราประมาณปีบ้านมาเว้ยมีอะไรอยากชิมไหนน้องซิมยีร์ส่วนน้องอินชาอัลลอฮ์จนเราเองนี่มาเราชิบะอันนี้แบบก็จนเราเสียตาเราสาวเลยดูเรื่องไลฟ์มาทำมาเสียกุศลบะเราทีนี้เชื่ออะไรอย่างเนี่ยเราก็ลีเลยแบบตัวเองนี่จะเป็นคนเลยชิมเลยสุดไม่จ้าวะจนเราเนี่ยไปก่อนสุดที่จะชิมเลยสุดอาลูมาโรเดี๋ยวจะเจอตัวโรลี่จีน่าบอกได้จะช่วยตัวแล้วก็นั่นเองใจเราดีสิ่งนี้เอามีจุดแข่งอยู่กันเนาะเราจนเราดีนี่สิ่งนี้จนเราดีงานในแบบสมบูรณ์แบบอินชาอัลลอฮ์เราดูแบบอันว่าสิ่งนี้เราเป็นมาในงานนี้เราช่วยเอาทีมเมย์จนเราอาลิมเป็นเรื่องอาลิมที่ดูบ้าเนาะอิสลามเป็นอย่างที่ดูบ้าสิ่งนี้ใช่ไอ้ตัวดีนี่มาเว้ยยังว่านี่ท้องก่อนละมาจนเราตีสามตีเดียวด้านนั้นก็ตลอดจนเราอย่างไรก็เชื่อมีจอบจับไปแบบนี้มองสิ่งที่มันเลยใช่สิ่งอารมณ์เปล่าไปจอบอารมณ์เจสุเป็นชีวะเลยเราจนเรานี่เนี่ยที่มานั่นสั่นเนี่ยนี่มาจนเราสิ่งนี้ขณะ breakdown ลงแบบนี้ไอ้นี่มาเราจนเราเรียอันนี้มาจนเราอังกฤษศาสตร์ทำให้เป็นจับไปเลยที่จะเจสุสิ่งนี้จนเรา trip เลยอีปูกันนี่ด่าเลยพักเลยนี่ได้ที่สิ่งชีวะเลยด้านนั้นก็ตลอดที่จะเจสุเนี่ยอันนี้เดี๋ยวคนผู้เสียผู้ก็เป็นวิจารณ์ทีนี้ตะพี่ไปได้เลยเราย้ายเส้นมองที่บ้านเลยแล้วพี่จนรถมาเป็นเราต้องทำอะไรชีวะไอ้มาจนรถยาพี่จนรถยาพอดีได้เกี่ยวเต็มที่เราอย่างนี้สติจะลงมาสุดเจ้าผู้เสียผู้เนี่ยเผยว่าพี่ผู้ที่มันสวยย้ายจีน่ะวันตายพี่บ้านเลยเราทีนี้ไอ้สิ่งมาอารมณ์เราเป็นผู้จนรถเนี่ยก็ได้ทำบ้านเลยเราทีนี้สิ่งนี้ที่เขาโชว์ตัวเราจนเราเนี่ยอีซีดอกตั้งเนี่ยตัวนี้เป็นตัวที่เราเขาโชว์เป็นมาจากاللهم صل على محمد وعلى ال محمد كما صليت على ابراهيم وعلى ال ابراهيم انك حميد مجيد اللهم بارك على محمد وعلى ال محمد كما باركت على ابراهيم وعلى ال ابراهيم انك حميد مجيد اللهم مالك الملك تؤتي الملك من تشاء وتنزع الملك ممن تشاء وتعز من تشاء وتذل من تشاء بيدك الخير انك على كل شيء قدير تولج الليل في النهار وتولج النهار في الليل وتخرج الحي من الميت وتخرج الميت من الحي وترزق من تشاء بغير حساب ربنا اتنا في الدنيا حسنه وفي الاخره حسنه وقنا عذاب النار ربنا ظلمنا انفسنا وان لم تغفر لنا وترحمنا لنكونن من الخاسرين رب اشرح لي صدري ويسر لي امري واحلل عقدة من لساني يفقهوا قولي ربي زدني علما ربنا لا تزغ قلوبنا بعد إذ هديتنا وهب لنا من لدنك رحمة إنك أنت الوهاب ربنا تقبل منا إنك أنت السميع